ဒါကြောင့်မို့လို့ကဆုံလားပြည့်ဟာဘုရားရဲ့ဘဝနဲ့ဆက်ဆက်ပြီးတော့ပြောမယ်ဆိုရင်ဗျာဒိတ်ခံခဲ့တာလည်းကဆုံလားပြည့်နေပဲနောက်ဆုံးဘဝမှာဖွားတော်မူတာလည်းကဆုံလားပြည့်နေပဲဖျားဖြစ်လို့ရောက်တော်မူတာလည်းကဆုံလားပြည့်နေပဲဘဝအဆုံးသတ်ပြီးတော့ပြိဋိဘံစံသွားတာလည်းကဆုံလားပြည့်နေပဲဒါကြောင့်မို့အကျဉ်းချုပ်ပြောမယ်ဆိုလို့ရှိရင်ဗျာဒိတ်တော်ခံဖွားပွင့်စာဗျာဒိတ်တော်ခံတာလည်းကဆုံလားပြည့်ဖွားတော်မူတာလည်းကဆုံလားပြည့်ဖျားဖြစ်သူရောက်တာလည်းကဆုံလားပြည့်ပြိဋိဘံစံတာလည်းကဆုံလားပြည့်လို့ဒီကဆုံလားပြည့်ဘုရားဘာသာဝင်တွေအတွက်အင်မတန်မှထူးခြားတဲ့ဘုရားဘဝနဲ့ဆက်ဆက်နေတဲ့လာပြီလို့ဒီဘဝတွေပြောမယ်ဆိုရင်တော့ဖွားပွင့်ဆံပေါ့ဖွားတော်မူတာရဲ့ဘုရားဖြစ်သူရောက်တော်မူတာရဲ့ပြိဋိဘံစံတာရဲ့၃ခုသို့တော့ဒီဘဝမကဘူးဘုရားလောင်းရဲ့တန်တရားဘဝမှာထည့်ပြီးပေါင်းလိုက်မယ်ဆိုရင်ဗျာဒိတ်တော်ခန္ဓာလည်းဒီလားဘာဖြစ်လို့ဒီလိုပြောရတော့ဆိုဗုဒ္ဓဝင်ပါဠိတော်မှာဘယ်လိုပါတော့ဆိုတာရာဂနာဝိရောစန္တိအကဲခတ်ပြီးတော့ကြည့်ကြနော်ဒီကနတ်တွေပြမာတွေအဲ့ဒီဗျာဒိတ်ခံတဲ့ပွဲမှာဘုရားကိုပူဇော်ရင်သူ့